မင်္ဂလာပါရှင်ဒီပီပီဦးမြတန်ကြားရဲ့နောက်ဆုံးရတဲ့နေ့ကိုတင်ဆက်ပေးပါပါမြန်မာနိုင်ငံတည်နေတွေက봐တည်နေတွေနဲ့တူအကားစားတည်နေတွေကိုလည်းရှုစားကြရပါပါရှင်အော်တိုဘာလာအတွင်းကွရီနီပြည်နယ်မှကွရီနီအမျိုးသားကကွေတက် KNTF နဲ့စစ်ကောင်စီတက်တို့ထိတွေ့တိုက်ပွဲပေါင်း30ကြိမ်ဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ကအယောက်40သိမ်းဆုံးခဲ့တယ်လို့ KNTF ကထုတ်ပြန်มาတယ်အော်တိုဘာလာအတွင်းဖရုဆိုဘောလခဲပြည်တော်စုလမ်းမကြီးတခြားမခရာရှိ လော့ကျခုထဲလဲပရီတော်နဲ့အနန်ဖားစတဲ့ခြေွားတွေမှာ widetilde တိုက်ပွဲအများဆုံးဖြစ်ခဲ့တယ်လို့ဆိုပါတယ် widetilde တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကအယောက်၄၀သေဆုံးခဲ့ပြီး KNDF ဘက်ကရဲဘော်၄00ကျောင်းဆုံးခဲ့ပါတယ်အော်တိုဗာလခုနှစ်ရနေကဖရူဆိုအမှတ်ဆက်လေလက်ချည်ရဲကြောင်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာဖရူဆိုနောက်ဘက်ချမ်းခြေွားကို၆00ပောက်ွယ်ခဲ့ရာနောက်အသက်၈နှစ်အွယ်ခလင်းငယ်တယောက်သေဆုံးခဲ့ရပါတယ် တားပြင်းစစ်ကောင်စီတိုက်ရက်လက်နက်ကြီးအပြင်လေးချောင်းတိုက်ခိုက်မှုကြောင့်လူနှစ်အိမ်ဆက်ခွနလုံးကျဲမရဲ့အဆောင်တို့ခုစာတင်ချောင်းတစ်ချောင်းထိခိုက်ပျက်စီးခဲ့တယ်လို့ထုတ်ပြန်ပါတယ်။လက်တလောမှာလည်းဖရူဆိုဘော်ကဲလက်မကြီးကိုစစ်ကောင်စီကစစ်ချောင်းပြန်ထိုးနေတာကြောင့်ဒေါညကူထီပေါ်ဆိုဘက်မှာတိုက်ပွဲပြန်ဖြစ်နေတယ်လို့ KNDF ပြန်ကြားရေးတာဝန်ကံကပြောပါတယ်ရှင်။ November 3ရက်နေ့ပိုင်းကမကွေးတိုင်းထီလင်းမြို့နယ်မှာစစ်ကောင်စီစစ်ကြောင်းမိုင်းဆွဲတက်ခိုက်ခံရပြီး6ရက်သက်မနေတံရရရှိခဲ့တယ်လို့ကံကိုခရိုင်တက်ရင်ဆတ်ရှိ WNRFC ကတည်ရပါတယ်ထီလင်းမြို့နယ်ကြောက်ထူးမြို့ကနေထီလင်းမြို့ဘက်ကိုပြန်ထွက်လာတဲ့စစ်ကောင်စီတက်တာအင်းအား90နှစ်ယောက်ပါတဲ့စစ်ကောင်စီစစ်ကြောင်းကိုထီလင်းမြို့နယ်တရခါရွာကြားမှာမိုင်းနဲ့ကျိဆွဲပြီးတက်ခိုက်ခဲ့တာလို့ ကံကိုခရိုင်တိုင်ရင်ဆက်ရှိရပြန်ကြားရေးတာဝန်ခံကတဘီဘီကိုပြောပါရယ်ဓာပြင်းတရခရရွနာမှာအဲ့ဒီစစ်တောင်းကိုလာကြိုတဲ့ဖောက်ကားအထက်မှာပရိဒာမိုင်း၁၆လုံးတကြိမ်ကားဝကစင်ပြီးစစ်ကောင်စီတပ်ဖွဲ့တွေလက်နေငယ်တွေနဲ့ပြန်လည်ပစ်ခတ်ခြင်းပရိဒာမိုင်း၁၆လုံးတကြိမ်ထမှန်မိုင်းဆွဲတက်ခိုက်ခဲ့တယ်လို့ဆိုပါရယ်အဲ့ဒီတက်ခိုက်မှုအတွေ့စစ်ကောင်စီတပ်က 6ရောက်တဲ့မနေ့ဒေဟာရရှိခဲ့ပြီးတော့ဒေဟာရရှိခဲ့သူတွေကိုနောက်ထပ်ကာရစီ ਨੇ လာရောက်တင်ဆောင်သွားခဲ့တယ်လို့ဆိုပါတယ်တပ်ပွဲအတွင်ပြည်သူကာကွယ်ရေးရဲဘော်တွေထိခိုက်မှုမရှိခဲ့ဘူးလို့သိရပြီးအဲ့ဒီတိုက်ခတ်မှုအတွင်မှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးတဲ့အခြေအနေကိုတဗဗီကသေချာတိမပြနိုင်သေးပါဘူးရှင် နိုဝင်ဘာလ၂ရက်မနက်၆နာရီလောက်ကစကိုင်းတိုင်းဟ ோம் လေးမြို့နယ်လှော့စင်ကုံခြေဝါမှာတက်ဆွဲထားတဲ့စစ်အုပ်စုနဲ့ရဲတပ်ဖွဲ့မျိုးသားတက်မရော SNA တပ်ဖွဲ့ကိုရှော့တိုက်ဒုံးတွေနဲ့တနေကုံပြစ်ခတ်တက်ခိုက်ခဲ့ရမှာပြင်းမှတ်ပေါ်တက်တဲ့၅ခြေထက်မှ నే ၆ရောက်ပောက်ွဲခဲ့တယ်လို့ဟ ோம் လေးမြို့နယ် HPDF 124တပ်ဖွဲ့ကထုတ်ပြန်ပါတယ် အနောက်6နိုင်လောက်မှာထမှန်ပြီတော့ခန္ဒီခရိုင်အမှတ်1တပ်ရင် HPDF 124တပ်ရင် HPDF မိုးဂျိုတပ်ဖွဲ့ Homeley မြို့နယ်ပြည်သူ့လုံခြုံရေးပူပေါင်းတပ်ဖွဲ့တွေကစစ်ကြောနှစ်ကြောင်းနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရမှာညနေ9နိုင်လောက်အထိကြာမြင့်ခဲ့ပြီးပူပေါင်းတပ်ဖွဲ့ဘက်ကထိခိုက်ကြဆုံးနာမရှိဘဲလွှတ်စင်ုံရွာမှာဆက်လက်တပ်ဆွဲထားတယ်လို့ဆိုပါတယ်စစ်တပ်ဘက်ကထိခိုက်သေဆုံးသူတွေရှိပြီး ပြပွဲဖြစ်ပွားနေစေမှုအရွတ်မသိရသေးတဲ့အပြင်စစ်ကောင်စီတပ်ကနောက်ပေါအောင်ကနေလက်လက်ကြီးနဲ့ပိတ်ကူပေးပြီးရန်တန်းပစ်ခတ်နေတာကြောင့်အောင်ပြည်ရွာကရွာသားတယောက်ထိခိုက်ဒဏ်ရာရရှိခဲ့ရာပူပေါင်းတပ်ဖွဲ့ဝင်တွေကဆေးဝါးကူတာပေးထားပြီးစစ်ကောင်စီတပ်ကစခန်းပြောင်းလဲရာယူနိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ HPDF 124တာဝန်ရှိသူကပြောပါတယ် စကောက်စီတက်နဲ့အချိန်မီတိုက်ပွဲပြလဲဖြစ်ပေါ်နိုင်တာကြောင့်ပြည်သူ့ရဲ့အနေနဲ့သွားလာရမှာစီရဲတရီအများရှိကြဖို့ HPDF 124တက်ပွဲကအသိပေးထုတ်ပြန်ထားပါတယ်ရှင်။နိုဝင်ဘာ3ရက်မနေ့9နိုင်လောက်ကကချင်းပြည်နယ်ဝိုင်းမော်မြို့နယ်စတုံးမြို့ ဝိုင်မာဆက်တုံးကမ္ပိုက်တီကာလမဘောကစက်ကောင်စီတက်စူပောင်းဆစ်စေးဂိတ်ကိုကချင်လွမြောက်ရီတက် KAI ကတွားရောက်တက်ခိုက်ခဲ့ခြင်းရဲတပ်ဖွဲ့ဝင်အပါဝင်တခြားဝန်ထမ်းတွေကိုဖမ်းဆီးသွားခဲ့တယ်လို့အတေသခံတွေကသိရပါဗါးမနက်ခုနှစ်နိုင်လောက်ကစူပောင်းဂိတ်ကို KAI ကခဏပဲပြစ်ခတ်သွားပြီးဂိတ်မှာဆစ်စေးလုံနေတဲ့ရဲတွေအပါဝင်အဲ့ဒီဂိတ်မှာထိုင်နေသူတွေကိုပါဖမ်းသွားတာအလုံး900လောက်ပါသွားကြောင်းတိဒါကံအမျိုးသားတယောက်ကပြောပါတယ် စတောင်းစစ်စစ်ဂိတ်ပြခတ်တက်ခိုက်ခရယပီရဲဝန်နှန်းနှစ်ယောက်လူဝဲမှုကြကြရဲဝန်နှန်းတွင်တဲ့တခြားသူတွေကိုပါဖန်စီသွားတယ်လို့ဒေသခံတွေကပြောဆိုနေပေမဲ့ဘဲဌာနကဝန်နှန်းဆိုတာ DBB အနေနဲ့အတီးပြုတ်ဆက်လက်ဆုံစမ်းနေပါတယ်ဝိုင်းမောင်စတောင်းကမ္ပိုက်တီလမ်းပိုင်းမှာဆရနာမသိန်းခင်ကစစ်ကောင်းစီတိုက်ရက် ကွာရှာစူပောင်းဂိတ်နဲ့စတောင်းစူပောင်းဂိတ်နှစ်ခုသားရှိပြီးစစ်အနာတိမ့်ပြီးနောက်စစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့တွေပူပေါင်းဖွင့်လက်တဲ့စစ်စေဂိတ်ဆယ်ဂိတ်ธรรมเนထမှန်ဖွင့်လက်ထားပြီးမော်တော်ရင်းွေစီကနေငွေကြေးကောက်ခံနေတယ်လို့ရင်းမောင်းတွေစီကသိရပါတယ်ရှင်စစ်ရေးအချိန်မြင့်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်တပ်ဘက်ကလေเจ้าကနေတတ်ခိုက်တာနဲ့စစ်ရေးပြတ်မှတ်မဟုတ်တဲ့နေရီကိုလည်းလက်နေကြီးတွေနဲ့ပြစ်ခတ်တာတွေကြောင့် တိုက်ပွဲစတင်တဲ့အော်တိုဘာလ29ရက်နေ့ကနေနိုဝင်ဘာလ3ရက်နေ့အထိ10ရက်အတွင်းအမျိုးသမီးနဲ့ကလေးငယ်တွေအပါအဝင်တိစုံသူ16ယောက်နဲ့ထိကြတဲ့အရယရှိသူ44ယောက်ရှိခဲ့တယ်လို့အမျိုးသားညွတ်ရေးအစိုးရကထုတ်ပြန်ပါတယ်။ရှမ်းပြည်မြောက်ပိုင်းမှာညီနောင်မဟာမိတ်တုံးပွဲဖြစ်တဲ့ ကောက MNTJV MNDAA တအမ်း PSLF TNLA နဲ့ရခိုင် ULAAA တို့ပူးတွဲပြီး3029ဆစ်စင်ရီကိုပြီးခဲ့တဲ့အော်တိုဘာလ29ရက်နေ့ကစတင်ပို့ဆောင်ခဲ့ရမှာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးအရာအေးပါတဲ့ချင်းရွှေဟော်မြို့အပအဝင်အ ਨੇ စုံမြို့လီမြို့ကိုတင်ပိုက်ထိန်းချုပ်ထားပြီးစကောက်စီတက်စခန်90ဂျောကိုတင်ပိုက်ထားပါရယ် တိုက်ပွဲတွေကြောက်လာရှုံမျိုးနဲ့မှစစ်ဆောင်ပြည်သူ6,866ရောက်၊တိမ်နီမျိုးနဲ့မှ6023ရောက်၊ကြောက်မဲမျိုးနဲ့မှ440၊ကုတ်ໄຂမှ1100၊လောက်ไก่မှအယောက်1000၊မုဆယ်မှ60၊ဝဘီမှအယောက်9000နဲ့အနီးဝန်းကျင်ခြေရွေမှာတော့စစ်ပေဆောင်ပြည်သူ616ရောက်ရှိပြီးမနေ့ကအထိစစ်ဆောင်ပြည်သူဥယေဟာ324500ရောက်ရှိနေပြီး လိုက်ပွဲတွေလည်းဆက်လက်ပြင်းထန်နေတယ်လို့မြို့သားညီညွတ်ရေးအစိုးရကထုတ်ပြန်ထားပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့တွေရဲ့2029ဆစ်စင်ရေးဟာစစ်ကောင်စီအတွက်ကြီးကြီးမားမားအထင်အရှားစေတယ်လို့ညွေဥတော်လှရေးအတွက်အရေးကြီးတဲ့အရေးဖြစ်ပြီးတံပြန်ထိုးစစ်အစားပြုတ်ပြီးလို့လည်းတွန်လှရေးအင်အားစုတွေနဲ့လေးလာသူတွေကတုံ့တက်ပြောဆိုထားကြပါရဲ့ရှင်။ န um ိုဝင်ဘာလ၂ရက်ည92နိုင်ကျော်လောက်ကမကွေးတိုင်းမြန်မျိုးနယ်ကြောက်ဆောင်နဲ့ထန်းငယ်တော်ရွာသားမှစစ်ကောင်စီတပ်ဖွဲ့ဝင်အင်းအားတရာနီးပါးလိုက်ပါလာတဲ့စစ်ရင်တန်းတက်ခိုက်ခံရပြီးနောက်စီလာချဲရွာကအသက်80ကျော်ွယ်အဖွာဦးတယောက်ကိုစစ်တပ်ကမိရှုတပ်ဖြတ်ကနေအိမ်သုံးလုံးကိုပါမိရှုဖျက်ဆီးခဲ့တယ်လို့မြန်မျိုးနယ်ပါကဖဆီကသိရပါတယ် ပခောက်ကူမျိုးဘက်ကနဲ့မြိုင်မျိုးဘက်ကိုထွက်ခွာလာတဲ့စကောင်းစီကတက်ဖွဲ့ဝင်အင်အားတရာနေပါလိုက်ပါလာတဲ့စက္ကာလေးစီးကိုကြောက်စောက်နဲ့ထန်းငယ်ရောရွာချမှပရိသာမိုင်း3 point ပေပါမိုင်း3 point နဲ့မိုင်းဆွဲတက်ခိုက်ခေတာလို့မြိုင်ပကဖားရဲ့ပြန်ကြားရေးတာဝန်ခံကိုသူခါက TBB ကိုပြောပါရယ်အဲ့ဒီတက်ခတ်မှုအတွင်းမှာစကောင်းစီဘက်ကထိခိုက်သေးဆုံးသူရှိနိုင်ပြီးလူနာရီမြိုင်ပြည်သူစေယုံကိုရရှိနေတယ်လို့တင်ပြရှိထားတယ်လို့ဆိုပါရယ် တိုက်ပွဲအတွင်းထိနာခဲ့တဲ့စစ်ကောင်စီစစ်တောင်းဟာစီလောင်ကျေးွာကိုဝင်ရောက်ပြီးအသက်80ကျော်ရွယ်အဖအိုတရောက်ကိုမိရှုတပ်ဖြတ်ကနေအိမ်သုံးလုံးကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့မြန်ပကဖားရဲ့ပြန်ကြားရေးတာဝန်ခံကတည်ရပါတယ်ရှင်။ DBP ရုံးမြေတန်းကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအလုံးကိုကျေးဇူးတင်ပါတယ်ရှင်။